哎，那如果啊，该咱们抽的嗯，多社交大众啊，这些悄悄写的，嗯。哎，让俺的有多轻松，慢慢的有难免晓得，而且嘛，这些动作多假歪。嗯然后万一那上岸的钱嘛，多轻松说了，那那些呗，嗯他们包脑的，提包脑蓝猫奥的嘛，塞入来的啊，写的，古尔多啊，哦，发把三的那里呢，包里牛皮钱啊，也不如塞嗯，入的嘞。那么这家里呢，的 cellulite 狗肉里，就那对对恰恰 video 一的爆炸吧，没那爬墙撇的，不露撇线啊不嘞，哎，露没有我那对对恰恰一 video 一的爆炸没撇的，就那的嘛包包里了，没表露不？OK，啥露啊嘛，然后就那前面啥个啥比说的 resistance training，另外东里讲的有那么的乌杂比露吧，那么的 calorie deficit，那点露啊的 calorie 哦，那个撇撇钱少啥的，钱露吧，哎，露没有多吃嘛，啥都大补说的，那么那种的 clean food 的，当然得了有些比啥吧，但是嘛，表示露个 video 没啥点比大比比，所以说 cardio 里讲的有嘞，先点点的露，露背吧，他爸妈那钱。ဒါပါမဟုတ်ကျွန်တော်တို့ဒီစုစုပေါင်းပေါ့နော်ရက်သက်တစ်ပတ်မှာအနည်းဆုံးတနာရီလောက်တော့ maybe တနာရီခွဲလောက်ပေါ့နော်အချိန်လေးနဲ့တွက်မယ်ဆိုရင်အဲ့လောက်လေးတော့ပါအောင်လုပ်ကြည့်ပါပြီးတော့လမ်းလျှောက်မြေလျှောက်ဆဲဒီနေ့ဒါလှောက်ရှားသွားလာမှုတွေကိုများအောင်လုပ်ပါလမ်းဖို့လျှောက်ပေးပါရေဖို့တောက်ပေးပါဆိုတော့အဲ့ဒါလေးကတော့ just move on ပေါ့နော်အဲ့တိုင်းလေးပဲလှုပ်သွားမှာပဲဟုတ် cellular ကိစ္စတော့လာမယ်စောင့်မျိုးနောက်တစ်ခုကစွမ်းထက်စော်တဲ့သူက subcutaneous fat ကိုဘယ်လိုဖြုတ်ချမလဲတဲ့လက်ရှိသူ့ရဲ့ fat percent တွေက15 15ပေါ့နော်ဘိုင်းအောက်ဖတ်တွေအချမ်းဖြစ်တဲ့ lower abs မှာအရေပြားကြီးတွဲနေတယ်ကျန်တဲ့နေရာတော့တည်တည်ရင်ရှိတယ်သူ့နေရာနဲ့သူတက်သားထုတယ်လေးရှိတယ်ပြီးတော့လူကသေးနေတယ်လို့ခံစားလို့တဲ့ဘာကင်းရောလို့တင်လားလက်ရှိ body weight က130သူကအစီကတော့ဘိုင်းအောက်တွေကတွဲပြီးအဲ့လိုဖြစ်နေတာပေါ့ကွယ်လူကသေးပြီး skinny fat ပုံစံဖြစ်နေတာအကြံဉာဏ်လေးပြောပြပေးပါအောင် skinny fat video ဆရာ video လည်းသူကြည့်ထားပါတယ်ပုံစံပြပါတယ်နောက်တစ်ခုကကျွန်တော်ကအရင်180ကနေ130ကိုချထားတဲ့ short cut က10လပဲရှိသေးရပါတယ်အဲဇလန်ထင်တော့ထင်အဟို skinny fat ဆိုတာဟုတ်တယ်လူပိန်ပြီးဘိုက်ပူတယ်ဒါပေမဲ့အဲ့လိုသူကတွတဲွွဲာတွဲဆိုရအဲ့ဒါတင်းတင်းထင်ဝါထင်ထအားေနော်ဝါထားတာအခန့်ရှိတယ်ပြီးတော့အားမ10လာလတွအတွဲင်းချထားတာအဲ့လိုစတော့လဲဝိတ်ချဝိတ်ချတာအဲ့ဒါဝိတ်ချဝိတ်ချအဲ့ကျွန်တော်ပြောတယ်ဝိတ်မချပါနဲ့အစီစီချချပပါါဆိုတော့အဲ့ဒါကိုအဓိကပြောတယ်ကျွန်တော်တို့ကဒီပေါင်ချိန်ဆက်ပေါ်ဝိတ်ချရင်ပြီးရောဆိုပြီးတကောတော့ဒုံးဆိုကြွားတွသွဲားတကယ်ြပြီးတော့တဘလော့က်ဘမလစက်မကျန်တော့ဘလက်ဘလက်ဘလက်အဲ့လိုတွေကျန်တယ်ဆိုတော့အမှဇလန်စတာပဲ okay ဟိုကယ်လိုရီကိုလည်းလောကကြောင်စာလောက်စားခဲ့မယ်ပုံမှန် okay အဲ့ကြောင့် reverse diet ပုံစံပြန်စားလို့ရတယ်ကိုက maintenance calorie ထက်စာပေါင်းများစွာ short စားတယ် maintenance calorie လေးစားတယ် maintenance calorie ထက်နည်းနည်းလေးတိုးစားနည်းနည်းလေးတိုးစားနည်းနည်းလေးတိုးစားအဲ့လိုလေးပြန်စားပြီးဒါမှ metabolism လေးကနည်းနည်းလေးပြန်ပြီးတော့မှန်လာမယ်နည်းနည်းလေးပြန်ပြီးတော့ဟိုစီးကြွားကြညှိလာမယ်နောက်ပြီးတော့ protein intake ကိုလုံးဝမဖြစ်မနေ no excuse ပဲကိုစားသလိုလုပ်ပြီးဖိအားခဲ့တယ်ဖြစ်တဲ့အတွက်ဒီချိန်မှာတော့ပတ်စံကုန်ရင်လည်းကုန်ပါစေ protein intake ကိုလုံးဝပြည့်အောင်စားရမယ်အနည်းဆုံးအောက်ချစ်တစ်ပေါင်တစ်ဂရမ်လုံးစားတော့အဲ့အောက်မစင်းလေတော့ဟုတ်လားအဲ့ဒါပိုစားနိုင်နေဆိုရင်တစ်ပေါင် 1.8 ဂရမ်လုံးတိုးစားပြည့်အနည်းဆုံးတစ်ပေါင်တစ်ဂရမ်လုံးဒီချိန်မှာစားတော့ဒါတော့အောက်ထက်ပဲရှိရနော်အဲ့တော့အဲ့တိုင်းပြန်စားတော့ resistance training အလေးဝင်သုံးလေးချိန်ခံကိုတိကျပြန်လုပ်တော့ဟုတ်လားအဲ့ပေါင်ချင်ဆက်ဖို့ကြည့်လိုက်ကြားလိုက်ကြည့်လိုက်ကြားလိုက်လုံးမယ်အဲ့ muscle loss ဖြစ်နေအောင်နော muscle loss ဖြစ်သွားတာပြီးတော့အဲ့ bargain ဆိုတဲ့ခဏနေအိုးမ bargain နေအဲ့ bargain ဆိုပြီးပြန်လုပ်လိုက်ရင်လည်း fatty ပုတ်ပြန်ဖြစ်သွားအောင်မယ် bargain နေမ gain တနရေလခဲဏနေတပောင်တနရေလဲမယ်အဲ့ maintenance calorie ပြန်တွက်လိုက် maintenance calorie ကိုနည်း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 လေး100နှစ်အောင်100နှစ်အောင်တိုးတိုးပြီးပြန်စားသွားပြီးတော့ protein intake ကိုမဖြစ်မနေပြည့်အောင်ဒိုးစားပါအလေးဝင်သုံးလေးချိန်ခံကိုတိကျ strength training resistance training ကိုမဖြစ်မနေတိကျပြန်လုပ်ပါဒါတွေလဲ post day နဲ့တင်ထားပြီးသားပဲအဲ့ပျော်တွဲနေရင်ဘလိုဘလိုပြင်ပါဆိုပြီးတော့စာနေရေးထားတဲ့ post တော့ရှိတယ်ဟိုအဲ့ဒါတော့စာနေပဲရေးတာဟိုးအရင်တော့ကြာပြီလုံငယ်နှစ်နှစ်လောက်တော့အဲ့ photo တွေဝင်ကြည့်ပြီးဟိုးအောက်မှာကြည့်လိုက်အဲ့ဘိုက်ခေါက်ကြီးတွဲနေတဲ့ပုံကြီးနဲ့တင်ထားအာရှိမယ်အဲ့မှာဖတ်ကြည့်လိုက်ဟုတ်နောက်တစ်ယောက်ကနမ်းမြက်ကြီးတီးဆရာကကျန်တဲ့နေရာမှာအစီကျပြီမဲ့သူကဂျိုင်းအောက်ပတ်လဲမှာလိုချင်တဲ့အစီအရာမကျသေးဘူးဘလို့လောက်ရမလဲဖိုက်ကျွတ်သားရေးရေးလေးတော့ပေါ်နေပြီဆရာရဲ့ကတ်ဆိုင်ကလင်းလုပ်နေပါတယ်ပြီးရောတဲ့ပုံမှန်လေးနဲ့အာဟာရမျှတအောင်ပြန်ဆိုင်အဆင်ပြေပြီလားတဲ့ဂျိုင်းအောက်တောက်တောက်လေးဒီနောက်ဒီတက်တော်စီဒီနောက်ဒီအဲ့နောက်ဒီအဲ့တော့ကွာအစိရတော့ကွက်ချလို့မရမရဘူးဘပေါ့နူော်အဲ့လိုမျိုးဒီနားကြီးကိုလည်းအခါတရာလောက်ဆွဲနေလည်းကြာမှာမဟုတ်ဘူးဒါတော့တူဖြည်းဖြည်းဖြည်းချင်းတော့ body fat ကတော့တူဖြည်းဖြည်းဖြည်းချင်းတော့ကြာမှာမကျန်တဲ့နေရာအဆင်ပြေပြီဆိုတာကကိုယ့်အတွက်ကိုအဆင်ပြေနေရတယ်တကယ်တော့ overall body fat ကတကယ်ရောဘယ်လောက်ပါဆန့်ရောက်သွားပြီလဲပေါ့နော်အဲ့ဒီပေါ့နည်းနည်းတော့ပုံနေရာရှိမှချွာလဲပေါင်ကြီးတွေပုံနေရချွာလဲဘိုက်ကြီးတွေပုံနေရချွာဒီနေရာကြီးတွေပုံနေရချွာလက်မောင်းနောက်ကြီးတွေပုံနေရနေရာတွေတော့တောင်ကြောက်မတူကြဘူးအစည်းအဝေးထုံးစံတိုင်းပဲကွက်ချလို့မရဘူးအားနေတဲ့အစိပ်ပိုင်းတော့နည်းနည်းလေးပိုကစားရဲဆိုတာလက်ခံပြီးလို့ရတယ်ဓာတ်ရိုက်ကြီးဒီနေရာကစားဒီနေရာအစည်းချဆိုတာတော့မရှိဘူးရှိတယ်လို့ပြောရင်လည်းလိုကြီးပေါ့နော်အချိန်ကုန်သွားရင်တော့ congratulation ပေါ့ဆိုတော့ calorie deficit လုပ်ပါ
protein intake ကိုပြင်အောင်စားပါ resistance training တေးချာစီစီပိုင်ပိုင်တင်းတင်းကြပ်ကြပ် progressive ဥပါလို့သဘောတရားကိုထည့်ပြီးတော့လုပ်ပါအားဆုံးအဆင်ပြေမယ်အားနဲ့ဘိုင်ရောနည်းနည်းလေးပို့ပြီးတော့ဆော့ပြီးအေးဝါစီကြဖို့အတွက်တော့မဟုတ်ဘူးဟုတ်ဘူးအဲ့တော့ cup cycling ကိုလည်းအရင်ကြီးဟိုဟိုကရမယ်ရှာစရာမလိုဘူးလေလိုလဲ body fat percent ဘယ်လောက်ရှိတာလဲအရင်ကြီးကိုပြထားပါတော့ body fat percent 18လောက်ရောက်နေပြီအဲ့ထက်ဆက်စင်းရင် cup cycling လုပ်တယ်ဆိုလည်းမှန်ကောင်းမှန်တယ်ဒီလောက shredded look ကိုလိုချင်တယ်ဆိုလို့အခုက body fat percent လောက်25ပတ်ချလေးလေးရှိရ cup cycling နေပိုင်းခဏနေပါအောင်ပြီးတော့ရေရှည်လည်းမခံဘူးလေအဲ့ cup cycling လောက်ရတာဟုတ်နောက်တစ်ယောက်ကရန်ကိုကိုတဲ့ပော့ရှက်ကိုသူကတရက်ကို200လောက်တယ်။နေ့တိုင်းကစားလို့ရလားတဲ့။ဒါမှမဟုတ်ဘယ်နေ့ရက်ဆော့ဘယ်နေ့ရက်နားတာတင့်တော်လေဆရာတဲ့။အဲ့ဒါလေဇလန်းပေါ့နော်တော်တော်များများချောရစိန်ခေါ်မှုပေါ့ဗာ challenge show ပါ YouTube မှာလည်း viewer တောင်းလုပ်လေ caption လေးပေါ့ဘယ်လောက်လုံးလဲ။ဘာအတွက်လုံးလဲပေါ့။ဘာအတွက်လုံးလဲ challenge အတွက်လုံးတာလား။တောင်းကိုကိုယုံကြည်မှုရှိဖို့အတွက်လုံးတာလား။တကယ်ချင်းနဲ့လောင်းကြီးထားတာလို့လုံးတာ။ဒါမှမဟုတ်တခြားသောအားကစားမှာအထောက်ကူပြုဖို့အတွက်လုံးတာ။โอเคဒါမဟုတ်ဘူးကျွန်တော်တို့ကတော့ upper body ရဲ့ strength ကိုတန်းမာခြင်းနဲ့ဟာလာရင်အုပ်ကြွက်သားလေးအိမ်မှာတိဆောက်ဖို့ကစားခြင်းနဲ့ဆိုရင်တော့အဲ့လိုအတွက်ပဲပြောမယ်เนาะကျွန်တော်ကတော့ကျွန်တော်လည်းမသိဘူးလေသူတို့ဘာရွေချက်တွေနဲ့လုပ်နေလဲဆိုတော့အဲ့တော့မာဆယ်တကူကဖြက်စီးတယ်အနာပေးတယ်အဲ့ကြိုင်ပြန်လေတိဆောက်တယ်ကြီးထွားဖို့လုံဆောင်မှုတကူထပ်ပြန်ပေးရတယ်ဆိုတော့ဒီသဘောပဲအဲ့တော့ဟုတ်ပြီကိုကရင်အုပ်ကြွက်သားလေးကြီးထွားခြင်းနဲ့ strength ကိုလည်းတန်းမာခြင်းနဲ့ဆိုကျွန်တော်ပြောတာ homework out ဖြစ်တဲ့အတွက် daily ကစားလို့ရလားဆိုတော့ရတော့ရပါတယ်ဒါပေမဲ့ maybe တရချလေးလုပ်ကြည့်ပါလားနောက်ပြီးတော့အချိန်နေရာကိုဆွတ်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 နဲ့ဟိုတန်ပေးတယ်လို့ချိန်လုံးနဲ့နောက်ကရိုက်နေတယ်လို့ထိုးရတဲ့တရချလေးဒီ position ကိုတရချယူအဲ့လက်တိုက်ထိုးနီးဟိုဗီဒီယိုလေးတင်မယ် position လေးကိုတရချယူဖြည်းဖြည်းချင်းဆင်းမယ်တက်ကိုရှူမယ်ဖြည်းဖြည်းချင်းဆင်းမယ်ပြီးရင်ရမအားလေးနဲ့ညှစ်ပြီးတော့ဒီကိုမှုတ်ထုတ်ပြီးဖြည်းဖြည်းချင်းတက်မယ် chest muscle လေးကို focus လုပ်ပြီးတော့ထိုးကြည့်ဖြည်းဖြည်းချင်းနိုင်လာရင် jaw body ထဲမှာစောက်တွေအလေးကြီးတွေထည့်ပြီးတော့ထိုးကြည့်ဒါမှ weight down ပြန်ပြီးတင်ပြီးတော့ထိုးကြည့် progressive over လို့သဘောတရားလေးကိုလောက်ပြီးထိုးကြည့်အဲ့ပြောပြီးနော်ဒါရေုံကြွက်သားလေးဖွံ့ဖြိုးကြီးထွားလာဖို့အတွက်ရည်ရွယ်ချက်နဲ့ပြောတာအဲ့တော့တခြားသောရည်ရွယ်ချက်တွေအဲတခြားသောအားကစားတွေအတွက်ဆိုရင်တော့မလိုပါဘူးဆိုတော့ဘာအတွက်လုပ်လဲပြန်မေးပါနောက်တစ်ယောက်ကမင်းခန်းတဲ့ chest ကစားနည်းက incline နဲ့ decline ကိုတဲ့ barbell or dumbbell တစ်မျိုးမျိုးနဲ့ဆော်ရင်လုံလောက်လား chest ကြီးကျင်လို့ဘယ်နှမျိုးဆော်ရင်လုံလောက်လဲအဲ့ဒါလေဟို chest မှာစအကြောင်းဗီဒီယိုလေးရှိပါတယ်တိုက်ပန်နေကြရေအောင်ကြော်တာဒီဆောင်လေးဆိုလားဘာလားမသိဘူးအဲ့လိုဗီဒီယိုလေးတစ်ခုတင်တာထားပါတော့ကဲဒီကျွန်တော် chest muscle ဆိုတာကဒီ pectoralic major ပေါ့နော်ဒီအပြားကြီးရှိရယ် back minor ကတော့အောက်မှာရှိရယ်ဒါတော့ cut မပြောတော့ဒီ back major ကြီးတပြားကြီးရှိအဲ့တပြားပဲရှိရပါတော့အဲ့တပြားဟိုမှာကျွန်တော်တို့ 3D ပုံစံပေါ့နော်အပေါ်ကပဲជីជីဘေးကပဲជីជីအလဲကပဲជីជីအောက်ကပဲជីជីလှအောင်ဆိုပြီးကျွန်တော်ဒီ variation မျိုးစုံကစားတယ်ဆိုတော့အပေါ်ကနေ incline အနေနဲ့ကစားတယ် flat အနေနဲ့ကစားတယ် decline အနေနဲ့ကစားတယ်အဲ့လိုကစားတယ် maybe my fly တော့တပြားလုံးပြန်ပြီးတော့ပြန်စုပြန်ကစားအဲ့လိုရှိတယ်ဆိုတော့ဒါပေမဲ့ကိုကလူသစ်ကစားသမားလေးတယောက်ဆိုရင်တော့ဒီ barbell dumbbell လေးညသုံးနေဆိုရင်တော့အဆင်ပြေတာပေါ့နော်ဆိုတော့ barbell နဲ့ dumbbell ကိုတစ်ပတ်စီသုံးလို့ရတယ် mix လုပ်ပြီးညသုံးလို့လည်းရတယ်ဆိုတော့ဘယ်နှမျိုးကစားရတာဘာကစားရတာထက် upper chest လေးကစားမယ်ဒီ middle လေးကစားမယ် lower လေးကစားမယ်အဲ့လောက်ဆိုရင်လုံလောက်တယ်ဒါပေမဲ့ကိုကစောင်းရန်ကိုကစားတဲ့ရင့်နေပြီဆိုရင်တော့စဉ်းစားပေါ့နော်ဘယ်ပိုင်းကိုဘယ်လိုဖြစ်မလဲဆိုတာစဉ်းစားလို့ရတယ်ဘာဘက်နဲ့ပဲကစားကစားဒါဘက်နဲ့ပဲကစားကစားမရှင်းနဲ့ပဲကစားကစား cable နဲ့ပဲကစားကစားဘယ်မှာဆဲကိုကစားရလဲတပတ်ကို frequency အနေနဲ့2ချိန် or 3ချိန်လုံဆောင်ပါလား training volume ကဘယ်လိုမျိုးရှိရလဲ intensity ဘယ်လောက်ထည့်ပြီးတော့ကစားမှာလဲအဲအဲ့လိုမျိုးပေါ့နော်ဒါတွေကိုတော့ဆက်ဆက်ပြီးစဉ်းစားဒါပေမဲ့ကိုက beginner ဆိုရင်တော့โอเคပါတယ်ပုံမှန်လေးပဲကစားပါ incline ဒါ middle decline ကစားခြင်းနဲ့ကစား fly ကစားခြင်းဒါ decline တော့တိတ်တော့စောစောစီးစီးမကစားပါနဲ့ကျွန်တော် incline လေးကစားလိုက် flat လေးကစားလိုက် fly လေးကစားလိုက်ဆိုရင်ကိုဒါလုံလောက်သွားပါပြီဟုတ်